ကဲတနင်္လာသားသမီးများအားလုံးအဆဆရရဘေးပြရာတွေဝေးကွာလို့အောင်မြင်မှုတွေရရှိကြပါစေကြောင်းဆရာကဥစွာဒီကနေ့မေတ္တာပို့ဆုတောင်းပေးလိုက်ပါတယ်။2024ခုနှစ်ဇွန်လ6လပိုင်းအတွင်းမှာတနင်္လာသားသမီးမိတ်ဆွေများရဲ့ကံကြမ္မာချောင်ရံဆောင်ရံနဲ့ဘယ်ယာရီအကျိုးပေးအားထားမလဲဘယ်ယာရီတည်ထားပြီးဘာတွေလုပ်ရင်အဆင်ပြေမလဲဆိုတာကိုဆရာကဟောကြားပေးมาဖြစ်ပါတယ်။ဒါကြောင့်ဆရာရဲ့တနင်္လာသားသမီးမိတ်ဆွေများအားလုံးဆရာကိုချဲပေးကြပါဦး။ဆရာတန်လေးအကြံပေးရနော်။ဒါပြင်တင်းလာသားသမီးမိတ်ဆွေများဆရာငယ်လိုက်ထဲမှာဆရာရဲ့ပေမှာတင်ထားတဲ့လက်ရွှင်ငွေဝင်ဣဒက်စင်ဆိုတဲ့အဆောင်ကလေးကိုလောက်ကြပါနော်။လောက်ကြဖို့လောက်ပြီးသွားကြပြီလားဆိုတာလဲဆရာကိုမှတ်ပေးကြအောင်နော်။တင်းလာသားသမီးမိတ်ဆွေများအားလုံးမိတ်ဆွေတို့ရဲ့စိတ်ထဲမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုစိတ်ဆန္ဒတွေများနေတယ်။ဟိုကလည်းဖြစ်ရှင်တဲ့စိတ်တွေဒါလည်းဖြစ်ရှင်တဲ့စိတ်တွေအရာရာကိုစိတ်တိုင်းမကြပဲနဲ့မိမိကိုယ်တိုင်အရာရာကိုကိုကလုံနေရဗင်မဲ့လို့ဟိုမိမိရဲ့စိတ်ထဲမှာကိုကိုယ်တိုင်အားမရတာမျိုးစိတ်တိုင်းမကြတာမျိုးဖြစ်ရှင်တဲ့ဆန္ဒတွေများနေပါတယ်။ဒါပေမဲ့မိတ်ဆွေအနေနဲ့ဖြစ်ရှင်တဲ့ဆန္ဒတွေဟာဖြစ်နေတာထပ်ပို့ပြီးတော့ဟိုလိုချင်နေတာမျိုးလိုအပ်နေတာမျိုးဟိုရှေ့တူဆောင်ရွက်နေရမျိုးတွေဒီလိုပြောတော့လေကံကညံ့နေသလားဆိုရင်ကံအားဖြင့်လေတနင်္လာသားသမီးမိတ်ဆွေတွေကဒီလာထဲမှာကံအားဖြင့်နှိမ့်ကြညံ့နေတာမျိုးပါမှမတွေ့ရပါဘူးကျမ်းမာရေးနဲ့ပတ်သက်လာရင်အသက်ရှူကြတာမျိုးမောရာမျိုးတွေဖြစ်တတ်ပါတယ်သို့တော့တစ်ချက်ထပ်ပြောပါမယ်ကျမ်းမာရေးနဲ့ပတ်သက်လာရင်ဆိုးဆိုးဝါးဝါးတေလောက်เสียကံမျိုးဖြစ်ပေါ်နေเสียမျိုးအရင်ကြီးခံစားเสียမျိုးမရှိပါဘူးတို့ရတွင်တရိထားရမှာလော့ကီပညာရက်တွေဖြစ်တဲ့မကောင်းတဲ့အတက်ပညာတွေအတိုက်အခိုက်တွေနဲ့အစာပင်ကျွေးတာမျိုးတွေဥပမာတိုက်ဆွဲတိုက်ဆက်တွေအဆရှိတာမျိုးတွေလိပ်ပြာလှတဲ့တင်းလာသားသမီးမိတ်ဆွေများတော့မကောင်းတဲ့အတိုက်အခိုက်အတက်ပညာတွေပြူစားခြင်းတိုက်ခိုက်ခြင်းမျိုးတွေကြောင့်တော့ညံ့နိုင်တဲ့အတွက်ဒီရလေးတွေကိုတော့တာမန်ထပ်ပို့ပြီးကိုဟာငကူကလည်းအတွေ့အကြုံရှိတဲ့ပြူစားခံရဘူးတဲ့ဆိုရင်တော့တတိထားဆင်ကျင်ပေးဖို့လိုအပ်ကြောင်းဆရာကအဲဘာသာတရားဖရာတရားမြန်မြန်ပို့လို့ကိုလိုအပ်ကြောင်းကိုဆရာကထပ်လောက်ပြောကြားလိုက်ပါရစေခင်ဗျာအဲမိတ်ဆွေရဲ့ကံဟာဒီရက်လအတွင်းမှာဆိုရင်6လပိုင်းအတွင်းမှာအရာရာကိုချီတိုးဆောင်ရလုပ်ပါနှိမ့်ကြသွားနိုင်စရာအောက်ကြသွားနိုင်စရာဘာမှမတွေ့ရပါဘူးမိမိအနေနဲ့လုပ်ငန်းအသစ်စတင်လှုပ်ဆောင်တာမျိုးတွေရရဲဝုံဝုံဆောင်ရွက်လို့ရပါတယ်ထို့အပြင်အများနဲ့ပတ်သက်တာတွေအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တာတွေချီတိုးဆောင်ရလှုပ်ဆောင်လို့ကောင်းပါတယ်ကျမ်းမာရေးနဲ့ပတ်သက်လာရင်စေဝါကုသတာမျိုးငကိုကအစဉ်မပြေတဲ့ကိစ္စတွေမှာအစဉ်ပြေအောင်စွမ်းဆောင်ကြိုးစားပြီးဆောင်ရွက်နိုင်သောကာလဖြစ်တယ်။မိတ်ဆွေတို့ဟာဒီလအတွင်းမှာငကိုကအပူတော့ကဖြစ်နေတဲ့သူတွေတနင်္လာသားသမီးတွေစိတ်ဆက်တဲ့သူတွေပါရင်တော့ဒီလအတွင်းမှာဆိုရင်စိတ်အေးချမ်းမှုနဲ့ကိုယ့်ဟာကိုယ်အစဉ်မပြေမှုတွေကိုခဝါချပြီးတော့ peace of one ပေါ့ငြိမ်းချမ်းမှုနဲ့အေးချမ်းမှုတွေရှိရင်ကောင်းမှာပဲဆိုတာမျိုးညစွာအလိုရှိနေပါတယ်နဂိုကမိသားစုနဲ့အစင်မပြေသူတွေတဦးနဲ့တဦးတယောက်နဲ့တယောက်နားလည်မှုလွဲနေတဲ့မိတ်ဆွေများဒီကာလမှာကိုကိုတိုင်ကမိသားစုကိုဦးစီးဦးဆောင်ပြီးစိတ်ဆန်ညှိနှိုင်းလှုပ်ဆောင်လိုက်ရင်အရာရာအစင်ပြေအောင်မြင်တိုးတက်လာမယ်လားဖြစ်ပါတယ်ခမညာငွေကြေးနဲ့ပတ်သက်လာလို့ရှိရင်အစင်ပြေတယ်တို့ရတွင်ငွေကြေးနဲ့ပတ်သက်ရင်အထူးသဖြင့်ဒါသမီးကိစ္စလေးတွေကြောင့်ငွေကုန်ကြေးကြအများရတတ်ပါတယ်နိုင်ငံခြားခရီးသွားကိစ္စလေးတွေကြောင့်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးယင်းနှီးလှုပ်ဆောင်ရတာမျိုးလေးတွေကြောင့်ငွေကုန်ကြေးကျများတာမျိုးလေးတွေကြုံရတတ်ပါတယ်။နေရာထိုင်ခင်း OA ရှမီနဲ့ပတ်သက်တာတွေ OA ရှမီနဲ့ပတ်သက်ပြီးတော့လုပ်ငန်းနဲ့ပတ်သက်ပြီးယင်းနှီးရတာမျိုးတပည့်အသားသမီးဆွေမျိုးသားချင်းကိစ္စတွေနဲ့ပတ်သက်လို့ငွေကြေးနဲ့ပတ်သက်ရင်တနင်္လာသားသမီးမိတ်ဆွေတွေကအကုန်ကြများရတတ်တော့လေဆူဆူဝါဝါနှိမ့်ကျနေတာမျိုးပြန်မရနိုင်တာမျိုးဆုံးရှုံးနေရတာမျိုးတော့ဘာမှမတွေ့ပါဘူး။ရာထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့အလုတ်ရှာနေသူတွေအလုတ်သစ်ရရှိဖို့ထက်လက်ရှိအလုတ်မှာမြဲအောင်ကြိုးစားတပ်ဖို့ကောင်းပါတယ်ဝန်ထမ်းတွေဟုတ်လားစီးမြင်စည်းကမ်းနဲ့လုပ်ရတဲ့မိတ်ဆွေများအပြာရင်ဆိုင်လေးတွေပေါ်တတ်ပါတယ်အထက်လူကြီးအရာရှိအရာခံအဆရှိတဲ့ပုဂ္ဂိုလ်များအနေနဲ့ကတော့တပည့်လက်သားတွေကိုအထူးဂရုစိုက်ဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်ခင်ဗျအဲစီးမြင်စည်းကမ်းအသစ်တွေကြောင့်ကိုဟာအသားမကျတာမျိုးနေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့ဟိုစိတ်တိုင်းမကြတာမျိုးတပည့်လက်သားနဲ့ပတ်သက်လို့စိတ်မောလူမောစိတ်ပန်းလူပန်းဖြစ်ရတတ်တော်ညာလေလုပ်ငန်းနဲ့ပတ်သက်ရင်တော့အပြိုင်ဆိုင်အတိုက်ခိုက်ကြီးများတတ်တဲ့အတွက်တနင်္လာသားသမီးမိတ်ဆွေတွေကဒီလာထဲမှာအဲ့ဒီအချက်လေးတွေကိုတတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဒီလာအတွင်းမှာလုပ်ငန်းနဲ့ပတ်သက်ပြီးအလုပ်နဲ့ပတ်သက်ပြီးတော့အသစ်စတင်လှုပ်ဆောင်လို့တဲ့မိတ်ဆွေများ
ကိုကိုယ်တိုင်ကိုပိုင်အလုပ်တွေလှုပ်ဆောင်လို့တဲ့မိတ်ဆွေများအကျိုးပေးပါတယ်အထူးသဖြင့်ဘယ်လိုလုပ်ငန်းတွေကိုအကျိုးပေးလဲမပြောမိမှာယာထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးယာထူးတိုးတာမျိုးထက်သူ့ဟာသူကံကတိုးလာတာကအကောင်းဆုံးဖြစ်ပြီးတော့ယာထူးတိုးဖို့ယာထူးတက်ဖို့အတွက်ကိုကိုယ်တိုင်လိုက်လံစူးစမ်းပြီးတော့အဲစူးစမ်းနေတာမျိုးထက်ထိုင်ဆောင်နေတာကောင်းတယ်အဲယာထူးတက်မယ်ပြောလေလက်တွေ့မှာမတက်မတိုးသေးရင်ရင်ခုံမနေနဲ့ဘာလို့လဲဆိုတော့နမီကြီးပြီးတော့တကယ်တမ်းလက်တွေ့မှာအပြောင်းရွှေ့နဲ့ပတ်သက်လို့အားနေနေတာမျိုးတွေတိုးလာတော့လည်းမထင်မဖဲတိုးရတာမျိုးတွေအဲရုပ်တရက်မထင်မဖဲသတင်းကောင်းကြီးကြားရတာမျိုးတွေဖြစ်ရတတ်ပါတယ်ထို့အတူပဲမိတ်ဆွေတို့ဒီလအတွင်းမှာအိမ်ဆောင်ရေးနဲ့ပတ်သက်ပြီးညံ့ပါတယ်အိမ်ဆောင်ရေးနဲ့ပတ်သက်လာတဲ့အခါကျရင်တနင်္လာသာသမီမိတ်ဆွေတွေဟာအထူးသဖြင့်မိသားစုအိမ်အောင်ရေးနဲ့ပတ်သက်လာတဲ့အခါမှာစီးပွားရေးကိစ္စတိုင်းမြင်တာမျိုးတွေမှာကိုကဖြစ်ချင်တာကတလန်းအိမ်အောင်ဘက်ကဖြစ်ချင်တာကတခုမျိုးတွေမိသားစုနေရာထိုင်ခဲ့အိမ်အဆရှိတဲ့အိမ်တွင်းရေးမိမိတို့မိသားစုအရေးတွေတိုင်းမြင်ညှိနှိုင်းတဲ့အခါမှာကိုကသွားချင်တာကဒီလန်းသူကမြင်နေတာဒီလန်းဆိုတယ်လို့အိမ်အောင်ရေးနဲ့ပတ်သက်လို့ချင်းကိုစိတ်သူ့စိတ်မှာအားပြိုင်မှုလေးတွေဖြစ်ရတတ်တာမျိုးကလွဲရင်ကျန်တာတော့ဘာမှမရှိလာပါဘူးဝေးကွာနေတော့အိမ်အောင်ဗတ်များအနေနဲ့တုံးနဲ့တူတယောက်နဲ့တယောက်နားလဲမှုလွဲတာမျိုးတပုတ်လေလွင့်မဟုတ်မဟုတ်တဲ့တင်းလေးတွေကြာရတတ်ပါတယ်ပြီးတဲ့အခါဆရာဒီနေမလျှော့တော့ဆနေဟောဆရာကလန်ကြဆရာကတ်နဲ့ဟောဆွဲပြီးဟောပြီးလိုက်လို့เนาะတနင်္လာသာသမီမိတ်ဆွေတွေဒီလအတွင်းမှာအကျိုးပေးတဲ့လုပ်ငန်းများအနေနဲ့ပညာရေးနဲ့ပတ်သက်လာရင်ခြေတိုးတင်ယူပါအရာရာကိုမိမိတင်ယူတဲ့လောက်ခြေရောက်မဲ့ကာလဖြစ်ပါတယ်အထူးသဖြင့်ခရီးသွားဆိုင်ရာကိစ္စလေးတွေလုပ်ငန်းနဲ့ပတ်သက်တာတွေနော်ဆက်သွယ်ရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်တင်ကြားရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်စက်ပစ္စည်းရင်နဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးပါတယ်အပျော်စုံနဲ့ပတ်သက်တာတွေအကျိုးပေးပါတယ်လက်လွန်ထားတဲ့ငွေကြေးနဲ့ပတ်သက်လာရင်လက်လွန်ထားတဲ့ငွေကြေးတွေကိုရဲရဲဝံ့ဝံ့ပြောဆိုဆောင်ရွက်လှုပ်ဆောင်ပါအမှုပညာရှင်များအထူးအားသာကောင်းမွန်ပြီးဒီလအတွင်းမှာဆိုရင်အထူးသဖြင့်အယောင်းဝယ်ကိစ္စတွေမှာရှေ့တိုးဆောင်ရလှုပ်ဆောင်လို့ကောင်းပါတယ်ရွှေဝင်တက်ပါတယ်အထယ်လိတ်တွေအဆရှိတာတွေဝင်တက်ပါတယ်အဲဆက်ပစ္စည်းတွေဝင်တက်ပါတယ်ထို့အပြင်မိသားစုနဲ့ပတ်သက်ပြီးတဦးနဲ့တဦးတယောက်နဲ့တယောက်နားလည်မှုလွဲနေတာကိုရှေ့တိုးဆောင်ရလှုပ်ဆောင်ရင်ကောင်းပါတယ်ဒါအပြင်အဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်လာရင်မိမိတွေးခေါ်ကြံစီတာမျိုးတွေကိုချပြပြီးတော့ရှေ့တိုးဆောင်ရရင်လက်ခံနိုင်စွမ်းအားသာသောလဖြစ်တဲ့တို့ရတွင်နိုင်ငံခြားခရီးသွားနဲ့ပတ်သက်တာတွေတတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်အဲပြည်ပခီးသွားလေးတွေမှာကြန့်ကြာတာမျိုးလေးတွေ passport visa လုပ်ငန်းတွေနဲ့ပတ်သက်လာရင်ကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်တာမျိုးတွေအားနည်းစေပါတယ်အမှုဖြစ်နေတဲ့သူတွေအိမ်အောင်ရေးကွဲနေတဲ့သူတွေဂျာတုံးများမဝင်ကောင်းဆိုတာအပူတော့ကတခုခုနဲ့ဖြစ်နေရင်ကိုနဲ့မှမရင်းနှီးမခင်ရင်အိမ်ခေါ်တင်ထားလို့မကောင်းတော့လာဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့အမှုဖြစ်နေတဲ့သူတွေကိုအိမ်လဲအိမ်မအိမ်ကိုညာအိမ်ညာနေလက်မခံပါနဲ့အဲသို့တော့မိသားစုဝင်ကလွှဲရင်ပေါ့တချို့ကလည်းအမေပါမခေါ်တော့ဘူးအဲ့လိုကြတော့လည်းအဆင်မပြေနေဘူးเนาะအဲ့တော့ပြီးတဲ့အခါအိမ်အောင်ကြီးကွဲပြီးစိတ်ဆိုးပြီးဆင်းလာတဲ့သူတွေကိုအိမ်လည်းမခေါ်ပါနဲ့တတိထားစင်နေမှာအပူတော့ကကူးရတတ်တော့ကာလာဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီလဟာတော့အတွင်းမှာဆိုရင်အထူးသဖြင့်တပည့်လက်သားလူယုံမလွယ်ပါနဲ့အဝေးကဆိုရှယ်မီဒီယာအွန်လိုင်းနဲ့ပတ်သက်တာတွေလူယုံမလွယ်ပါနဲ့လင်ခံရတာမျိုးအညာခံရတာမျိုးတွေလူမှုရေးကိစ္စပဋိပက္ခလေးတွေမလိုလားအပ်ပဲဖြစ်ရတာမျိုးတွေကြုံရတတ်တဲ့အတွက်ဒါလေးတွေကိုတော့တတိထားဆင်ခြင်းပါလူငယ်တွေအခြေရေးမှာတော့အင်မတန်ကိုမျက်နှာပွင့်လန်းပြီးအခြေရေးမိတာရေးကံရောဆန်းရောရှေ့မှာရောင်းချိနေတဲ့အတွက်မိတ်ဆွေတို့အနေနဲ့မိမိချစ်သောမြတ်လို့တော်သူကိုရရဲဝုံးပြောဆိုလိုက်ပါရရှိပါလိမ့်မယ်တို့ရတွင်အိမ်တော်ပြုစိတ်ဆက်လက်ထက်မင်္ဂလာပြုလုပ်ဖို့အတွက်ဆိုရင်တော့တတိထားဆင်ခြင်းမှာဟိုဘယ်လိုပြောမလဲရွယ်ချက်ရှိသည့်ကြံရွယ်ထားတာမျိုးထက်ဟိုဆွင့်ကြနေနဲ့ဟိုနားလည်မှုလေးတွေလွဲရတာမျိုးအဖြတ်အတောက်လေးတွေပေါ်ရတာမျိုးစကားများစရာစိတ်ထင့်စရာလေးတွေကြုံရတတ်တဲ့အတွက်မိမိတို့အနေနဲ့ဒီလအတွင်းမှာအိမ်အောင်ပြုတာမျိုးတို့စိတ်ဆက်လက်ထပ်တာမျိုးထားတခါလေးယူလိုက်တာမျိုးကလုပ်ပါဟွာလဲဝင်တော့မယ်เนาะအဲ့တော့အဲ့ဒီလိုလေးတနင်္လာသားသမီးတွေလုပ်ပါခဲ၍ဟိုအိမ်အောင်နောက်မှပြုမယ်စိတ်ဆက်ထားတာမျိုးဆိုရင်တော့နည်းနည်းလေးတတိထားစရာလေးပေါ့ဒါလေးတွေကိုတော့တတိထားပါပြီးတဲ့အခါဒီလအတွင်းမှာအနက်ရောင်အနီရောင်တတိထားပါအနက်ရောင်အနီရောင်ဟာမိတ်ဆွေတို့ရဲ့ကံကိုအားနည်းစေပါတယ်။တနင်္ဂနွေသားသမီးစန္ဒီသားသမီးတွေဟာမိတ်ဆွေတို့ရဲ့ကံကိုညံ့စေပါတယ်။တနင်္ဂနွေသားသမီးမိတ်ဆွေတွေအနေနဲ့တတိထားဆင်ခြင်ရမယ့်အရက်ကတော့အရှိတောင်တောင်အရက်ဖြစ်ပါတယ်။အားနည်းစေတာကတော့လအစတရက်နေ့၂ရက်နေ့၃ရက်နေ့နဲ့လအကုန်ဖြစ်တဲ့30 31ရက်နေ့တွေကိုတော့တတိထားဆင်ခြင်ပြုမှုဆောင်ရွက်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ခင်ဗျာ
ဒါအပြင်မိတ်ဆွေတို့အနေနဲ့အကျိုးပေးတဲ့အရက်ကတော့မြောက်ဆူဆူရက်ကအကျိုးပေးပါတယ်စန္တီယာရက်ကတော့တောင်ရက်ဖြစ်ပါတယ်မိတ်ဆွေတို့ရဲ့ကံကိုအားတက်ကောင်းမွန်စေရန်အတွက်လူရမှုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်ဟိုမိမိအနေနဲ့ဂျာစာပရိရက်တွေမှာပြောဆိုဆောင်ရွက်တာမျိုးလက်ခုပ်လက်ဝါးငါးချက်တီးပြီးတော့အောင်မြင်ပါမယ်ဆိုတဲ့အတိတ်ပဲကိုဆောင်ပြီးတော့ကောင်းတဲ့နမိတ်လေးဆောင်ပြီးကျုံွားသွားတာမျိုးငါးချိန်ငါးခါအောင်ပြီးအောင်ပြီးအောင်ပြီးဆိုပြီးអော်ပြီးတော့သွားတာမျိုးဟာမိတ်ဆွေတို့ရဲ့လုပ်ငန်းလုပ်ရာကိစ္စတွေကိုရှော့မွေးအောင်မြင်သွားပါလိမ့်မယ်အကျိုးပေးတဲ့နေသားအနေနဲ့တောက်ကြတာသမီးဂျာစာပရိသားသမီးတွေနဲ့တွက်ဖက်လို့ရင်တင်းလာသားသမီးမိတ်ဆွေများကံအားကိုတတ်စီပါတယ်အကျိုးပေးတဲ့အယောင်ကတော့အသားရောင်မိုးပြရာရောအပန်းရောင်ပါတော့အရာတွေကိုဝစ်စင်ပေးပြီးတော့ဆောင်ရွက်ရင်အောင်မြင်နိုင်ပါတယ်အဋိဋ္ဌံပြုလို့တဲ့မိတ်ဆွေများအနေနဲ့ကတော့အဋိဋ္ဌံပြုကျင်တပဆိုရင်မဟာတမယတုတ်ကို6ရက်တီတီအဋိဋ္ဌံဝင်ပြီးတော့လူရာကိုစုတောင်းရင်တင်းလာသားသမီးမိတ်ဆွေများအားလုံးအဆဆရရအောင်မြင်သွားပါလိမ့်မယ်မိတ်ဆွေတို့ရဲ့အိမ်အတွင်းမှာစက်ပစ္စည်းဒီလအတွင်းမှာဝယ်တဲ့အခါမှာမိမိရဲ့မွေးနေ့တို့စနေနေ့နဲ့မွေးနေ့ကိုတတိထားစင်နေပေးဖို့လိုအပ်ပါတယ်ဒါပြင်မိတ်ဆွေတို့အနေနဲ့ဒီရက်ဟိုကံကိုတက်စီဖို့အတွက်မိတ်ဆွေတို့အနေနဲ့အကျိုးပေးတဲ့ဂဏန်းကိုဆရာပြောချင်ပါတယ်အကျိုးပေးတဲ့ဂဏန်းအနေနဲ့ကတော့ lucky number 1 lucky number 5 lucky number 6ဖြစ်ပါတယ်1 5 6ဂဏန်းတွေဟာများများပါတော့ဂဏန်းတွေဟာမိတ်ဆွေတို့ရဲ့ကံကိုအားတာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်ထို့အတူလာတိုင်းမှာ2ရက်နေ့sorry 22ရက်နေ့24ရက်25 26ဟာကံရဲ့အထွတ်အထိပ်ကိုရောက်ရှိနေသောကာလဖြစ်ပါတယ်။ share ပေးသွားကြပါဦးခင်ဗျာ။ share သူတိုင်းဆရာလို့ရုပ်လျှော့ကြပါစေနော်။အဲဒါကြောင့်မိတ်ဆွေတို့အနေနဲ့ဒီရက်ဒီမှာအရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်ပြုမှုရင်ကောင်းပါတယ်။မိတ်ဆွေဟောင်းနေအကျိုးပို့ပေးပြီးတော့မမြင်မတွေ့ဘူးသောမိတ်ဆွေတွေကိုတော့ဂယူဆိုင်စင်ညင်ပေးဖို့လိုအပ်ကြောင်းဆရာကပြောကြားလိုပါတယ်။ကဲပါကြံပြီးတော့ယာလူလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်တော့ယာလူတိုးတရာမျိုးကိုမျော်လင့်နေတာမျိုးထက်ဆောင်းလိုက်တာအပိုကောင်းပါတယ်။ပြည်ပခရီးသွားကိစ္စ passport visa လိမ်ဝန်းကိစ္စတွေကိုတော့တတိထားဆောင်ရွက်ဖို့လိုအပ်ပါတယ်။အဆက်ဆက်အရာရာအစင်ပြီးအောင်မြင်တိုးတက်စေရန်အတွက်မိတ်ဆွေတို့အနေနဲ့ပြုလုပ်ရမယ့်ရည်ရွယ်အနေနဲ့အဆက်ဆက်အရာရာအစင်ပြေစီပြီးအသာကောင်းမွန်စေရန်မိတ်ဆွေတို့ဒီလအတွက်မှပြုလုပ်ရမယ့်ရည်ရွယ်အနေနဲ့ငွေကြေးကံအားကောင်းစေရန်ဆရာတို့ငွေဖလားတစ်လုံးထဲမှာစံကို6ကုတ်တီတီကုတ်ထဲပါငွေဖလားတစ်လုံးထဲမှာစံကို6ကုတ်ကုတ်ထဲပါအလဲမာကသို့မဟုတ်ရင်6ဘူးထဲပါအလဲမာက5000နံလေးတရွတ်သို့မဟုတ်5ဘတ်အဲဒေါ်လာ5ဒေါ်လာသို့မဟုတ်5နဲ့ပတ်သက်တဲ့ငွေကြေးတစ်ခုခုဘတ်ပဲဖြစ်ဖြစ်ကျပ်ပဲဖြစ်ဖြစ်ဒေါ်လာပဲဖြစ်ဖြစ်ယွမ်ပဲဖြစ်ဖြစ်ယွန်ပဲဖြစ်ဖြစ်အဲ့ဒီဟာလေးတစ်ခုကိုမိတ်ဆွေတို့အနေနဲ့ဟိုဆရာကကျပ်ပေါ့မြန်မာပြည်မှာနေတော့စံ6ငွေဖလားထဲမှာစံ6ဘူးတော့မဟုတ်6ကုတ်ကိုကုတ်တယ်အလဲမှာ5000နံလေးတရွတ်ကိုကရော့လို့ထိုးကရော့လို့ထိုးပြီးတဲ့အခါเนาะအဲ့ဒီဟာလေးကိုအမြင့်တနေရာမှာတင်ထားပြီးတော့အမွှေးတိုင်နေတိုင်းထွင်းပြီးတော့စူတောင်းလိုက်ပါမိတ်ဆွေတို့ရဲ့ရောင်းကုန်နေဝယ်ကုန်နေလဲအယောင်းတူအယောင်းထက်စီပြီးပိတ်နေတဲ့လက်တွေထင့်ငေါနေတဲ့လုပ်ငန်းတွေမှန်သမျှချောမွေပြီးတဲ့အခါအဆက်ဆက်ရရအစဉ်ပြေအောင်မြင်လာပါမယ်ဆိုတဲ့အကြောင်းပြောရင်းနဲ့တနင်္လာသားသမီးမိတ်ဆွေတွေအားလုံး6လပိုင်းအတွင်းမှာဘေးပြရာတွေဝေးကွာလို့အောင်မြင်မှုအပေါင်းတတ်တဖူစောင်းကြဘာစီကြောင်းဆရာကမေတ္တာဖို့ဆူတောင်းရင်းနဲ့ကဲအဆက်ဆက်ရရအစဉ်ပြေတိုးတက်ကြပါစေခင်ဗျာ